ောင်း90ကျော်တိဆောက်လာတဲ့စစ်တပ်ဟာအနာသိမ့်ပြီးတစ်နှစ်ကျော်အတွင်းမှာအဖက်ဖက်ကချိနဲ့လာပြီးစစ်ကောင်စီတပ်ဖွဲ့ဝင်တွေဆိုရင်လဲစစ်တပ်ပိုင်းဆိုင်ရာကြဆင်းလာသလိုကစင့်ကလေးအားအခြေအနေမျိုးစုံနဲ့ရင်ဆိုင်နေရပါပြီ။တနင်္ဂနွေစစ်မျက်နှာဖွင့်ထားတဲ့စစ်ကောင်စီရဲ့တပ်ဖွဲ့ဝင်တွေပြုံးနေအင်အားများလာတာကိုနေ့စဉ်စစ်ရေးသတင်းတွေမှာမြင်တွေ့နိုင်သလိုလက်ရှိတပ်တွေအခြေအနေတွေနဲ့ပတ်သက်လို့လည်းအငြိမ်းစားဒုတိယဗိုလ်မှူးကြီးတဦးကအခုလိုပြောပြပါဗျာ။ကျွန်တော်ရှင်နေရသုံးပြဆယ်ဖို့မလို့ခင်ဗျာကျွန်တော်တိုင်ဝန်လုပ်လာကျွန်တော်အိမ်မှာကျွန်တော်တိုင်ဝန်လုပ်တဲ့နေရာမှာကျွန်တော်ကခြံလေးဝယ်ပြီးတော့စိတ်ကူးကြီးလုပ်ခဲ့လို့ကျွန်တော်အဲ့ခြံလေးကိုအမြဲရောက်တယ်ခင်ဗျာဒီနေ့ကျွန်တော်ကအားသာဝါသနာပါတယ်အမဒီနေ့တိုင်ရင်ဘော်လုံးပြိုင်ပွဲရှိတယ်အဲ့ခါလာအားသိမ်းခွန်ဝယ်တာမတိုင်ရခွန်လေးအဲ့ခွန်လေးတို့ဒီဘယ်တော့ဘယ်နဲ့ဘယ်တော့ဖွဲ့လို့ဆိုတော့တကွဲကျင်းနဲ့နဲ့နဲ့ခါနာကြုံတယ်ဟာဘာလဲကွာအရင်ကဆိုကျွန်တော်တကွဲကိုဘော်လုံးတစ်ပြက်ဖက်တကွဲအလုံးမှာ၅ခွဲကြည့်တယ်ဒါတကယ်တည်းမှာခါနာကပွဲပြီးပုံလေတကွဲဘောကတလစ်တက်တယ်ဆိုတော့ကျွန်တော်တော်တော်လေးဝမ်းမြောက်ရတယ်အင်းအားမရှိတော့ဘူးဗျာအင်းအားအခုချိန်ရတော့တက်တာကြောင့်ကြီးအချိန်ကကြတဲ့ဒီဝိုင်းကိုပဲအမြတ်တော်အချိန်ကြီးမသိနိုင်သေးဘူးဖြစ်နေတယ်ဒီရေပေါ်တွေမှာပြုတ်ပြီးအင်းအားတွေများနေတယ်တကွဲမှာကြတာတွေများတယ်ဒီကိုပြားကြလို့ပါခုနဲ့တက်ကွက်တွေများတယ်တက်ပြေးတွေများနေတယ်အဲဒါတွေကခုချိန်မှာအခုကလာပါပူများလာတယ်ဒါဒီဒီကိုယ်ကြီးဒီဘောကတက်မလို့ငငါတော့အနာကိုခဲ့တာတက်တော့ရှိကြွယ်ဒီသူချစ်တဲ့ဒီသူတက်မလို့တစ်ပြည့်ဖြစ်ဖို့တောက်ဆုံးကြည်စားမယ်ဒီတောက်ဆုံးကြည်ကကြည်မကဘူးဆိုရင်တော့ကျွန်တော်တက်တော့သွားပြီဆိုတော့သဘောတူရကျွန်တော်ကလည်းသတ်ထားပြီတမရော်သားဟောင်းဖြစ်တဲ့ဦးကျော်စရာဟာမြို့သားဒီမိုကရေစီဖွဲ့ချုပ်ပါတီဝင်အမတ်ဟောင်းတဦးဖြစ်ခဲ့ဘူးသလိုပြည်သူ့ရှေ့ဆောင်ပြည်သူ့လုံးပါတီမှဒုတိယဥက္ကဋ္ဌတာဝန်ယူဘူးပြီးမကြခင်ကမှအနားယူထားသူတဦးလည်းဖြစ်ပါတယ်လက်ရှိမှာစစ်ကောင်စီတပ်ကိုစွန့်ခွာပြီးပြည်သူ့ဘက်ကိုကူးပြောင်းလာတဲ့ရဲနဲ့စစ်သား1000နီးပါးရှိပြီးတပ်ထဲကနေဒေါ်လာရေးအတွက်ပူးပေါင်းကူညီနေတဲ့တမရော်သားတွေလည်းများစွာရှိတယ်လို့မြို့သားညီညွတ်ရေးအစိုးရ NUG ဘက်ကပြောထားပါတယ်စစ်ကောင်စီလောက်မှာတာဝန်ထမ်းဆောင်နေတဲ့စစ်သားတွေဆိုရင်ကိုစာတီရက်ရွာကိုတော့မပြန်ရဲတော့လောက်တဲ့အထိဆိုးရွားတဲ့အခြေအနေတွေနဲ့ရင်ဆိုင်နေရပါတယ်။သူတို့ရဲ့ခံစားချက်ကိုတင်ဟက်စီမဲ့အရာတို့ကျွန်တော်ကတော့မြင်နေတယ်အဲ့ဒီစက်ကလည်းသူတို့ရဲ့တငယ်ချင်းတွေနောက်ပြီးချင်းဆွေမျိုးတိုင်းဝိုင်းတွေကစဖြစ်ပေခံထားရပြီဆိုတော့ဒါအသေးချာပဲ။ဒီကူစစ်သားချင်းချင်းပဲအဲဒီအဲစကားပြောနိုင်ပြီးတော့မှကျန်တဲ့အရက်သားအဲဒီတငယ်ချင်းပေါင်းစပ်မိတ်ဆွေတွေနဲ့အဲပရိုဂရမ်ခင်မမှုရှိတယ်ဆိုတဲ့လူကအဲဒီတက်ကိုထောက်ခံတဲ့အနေအချင်းပဲရှိရတယ်ကျန်တဲ့လူတွေအကုန်လုံးကလုံးဝလုံးဝကိုလက်မခံတဲ့အခြေအနေကိုရောက်သွားတာပေါ့နောက်ပြီးလို့ရှိရင်ဒီအချို့အရာရှိတွေဆိုလို့ရှိရင်ဒီကျွန်တော်တငယ်ချင်းတွေဆိုလို့ရှိရင်ဂျွာမလာနဲ့ဂျွာလာလို့ရှိရင်အဲတခုလုံးမယ်ဆိုပြီးတော့မှပြောထားတဲ့လူတွေတောင်ရှိတယ်တငယ်ချင်းချင်းချင်းတေကန်းပြတ်တို့ကတော့ပြောတဲ့လူတွေရှိတယ်အဲနောက်ပြီးလို့ရှိရင်ကျွန်တော်အတညီလေးတယောက်ဆိုလို့ရှိရင်သူ့ရဲ့အိမ်ကမြိုင်ဘက်ကပေါ့နော်မြန်ဘက်ကသူရွာသူရွာသူရွာသူသူရဲ့အဖိုးရွာလည်းမိရှုခံရတယ်နောက်ပြီးသူရဲ့ဟိုဘောနော်ဟိုကွန်းကျန်ဘောနော်သူတို့စိုက်ထားတဲ့ကွန်းကျန်လည်းမိရှုခံရတယ်အဲဒါမဲ့အဲသူတို့ကဘလို့မြင်လဲဆိုတော့သူတို့ဆွေမျိုးတွေထဲမှာဆိုလို့ရှိရင်ဒီအခြားဆွေမျိုးတွေအကုန်လုံးနဲ့လည်းစကားမပြောတော့ဘူးဆိုလို့ရှိရင်အဲ့ဒါမျိုးပေါ့အခုဆိုရင်ပြည်သူ့ဘက်ကူးပြောင်းလာတဲ့တပ်မတော်သားတွေထဲမှာဒုတိယဗိုလ်မှူးကြီးအဆင့်ရှိသူအရာရှိကြီးတွေတောင်ပါဝင်လာကြပါပြီတမရော်သားတွေဘက်ကူပြောင်းမှုဟာစစ်ကောင်းဆောင်တွေအတွက်တော့အရှိုက်ကိုထိတယ်လို့အထိနာစီတယ်လို့စီဒီအန်အရာရှိတွေကပြောပါရယ်စီဒီအန်တက်အရာရှိတူဖြစ်တဲ့ဗိုလ်ကြီးလင်းထအောင်ကတော့စစ်ကောင်းစီတက်ဟာပြိုကွဲမဲ့အခြေအနေကိုအဖက်ဖက်ကနေရင်ဆိုင်နေရပြီလို့အခုလို့ပြောပါရယ်စစ်ကောင်းစီတက်အလွဲတကူပြိုကွဲမှာပြိုကွဲမှာဗျဒီဒေါ်လာရင်းမှာသူတို့စစ်တက်ကပြိုကွဲမှာမင်းအောင်လာရင်စစ်တက်ကိုဖျက်ပလိုက်ပြီဟိုတိုင်းပြည်တွေမဟုတ်ဘူးစစ်တက်ကိုလည်းဖျက်ပလိုက်ပြီအဲ့ဒါကြောင့်မလို့ဟိုအဓိကတော့ခေါင်းဆောင်သူတွေကအသုံးမကျတဲ့အတွက်ပေါ့နော်အောက်ခြေကသူတွေကလည်းတလွဲတွေလှုပ်ဆောင်ကြတယ်အဒီအချက်တွေကြောင့်ပဲကျွန်တော်ကတော့စစ်တပ်ကပြုတ်ကွဲမယ်လို့မြင်တယ်သူတို့ရဲ့တက်တွင်းစည်းလုံးညီညွတ်မှုကပေါ့နော်သူတို့အနေနဲ့ထောက်တာမပြောတာတော်တော်ကိုရန်ရန်နဲ့နဲ့ဖြစ်နေပြီအဓိကတက်တွင်းစည်းလုံးညီညွတ်မှုတပြေးပြေးနဲ့ပြုတ်ကွဲလာတယ်ပြည်သူထောက်ခံမှုကလုံးလုံးကိုမရှိတော့ဘူးသူတို့အနေနဲ့ဒီအခြေအနေကိုပြုတ်ပြင်နိုင်မဲ့အနေထားလည်းမရှိတော့ဘူးဗျသူတို့ကဟိုအဆုံးအထိမိုင်မဲမဲ့ပုံစံပဲရှိတယ်ပေါ့နော်အဓိကတော့ဗျာဟိုစစ်တပ်ကြာရှည်ရက်တည်ဖို့ဆိုတာဟိုတခြားငွေကြေးတခြားဥစ္စာတွေပေါ့နော်ဟိုလက်နက်အရာတွေပြည်ဟိုကပြည့်မီအောင်ဘလောက်တည်တော့ဒီဆော့ပြည်သူမပါရင်စစ်တပ်ကတော့ပြုတ်ခွဲမှာပဲဗျဘာလို့လဲဆိုပြည်သူမှမထောက်ခံတော့နိုင်ငံအနှံ့ကခုခံတော်လှန်မှုတွေနဲ့အစင်းမြင့်အရာရှိတွေပါတက်ကိုဆုတ်ခွာလာမှုတွေကြောင့်စစ်ကောင်းဆောင်တွေအနေနဲ့တရင်တပ်ဖွဲ့တွေကိုသွားပြီးလဲလဲစီယုံနေရတယ်လို့ပြီးခဲ့တဲ့မတ်လ28ရက်နေ့စီရပြအခမ်းအနားမှာလဲစစ်ကောင်းဆောင်မင်းအောင်လှိုင်ကတက်တွင်စီလုံးညီညွတ်မှုအရေးကြီးတဲ့အကြောင်းကိုထပ်ခါထပ်ခါသတိပေးစကားပြောသွားတာကိုတွေ့ရပါတယ်
ဒါတက်တွင်စီလုံးညညမှုပြပြနေတာကိုဝန်ခံလိုက်တာပဲလို့စေနန်းဆက်သူတွေကတုံးသက်ကြပါတယ်စစ်သားတိုင်းမဖြစ်မနေရှေ့ရထက်ရတဲ့ဥပိုင်အမြတ်ငွေတွေတမန်ကာလာကျော်လွန်တဲ့အထိမရကြသေးလို့အောက်ခြေတက်တွင်မှာမကြည်မနဲ့ဖြစ်နေကြတယ်လို့လဲစစ်ဘက်ဆိုင်ရာသတင်းရင်းမြစ်တွေစီကနေသိရပါတယ်အမျိုးသားညညရဲ့အစိုးရ တက်ပြုတ်ကွဲဖို့အကြောင်းအရာများစွာပေါ်ပေါက်လာနေတယ်လို့ပြောပါတယ်။ဥပမာသူတို့ရဲ့ဝေစုတွေပါတယ်ဆိုလို့ရှိရင်ဒါဟိုမှာ6လတခါရမလား3လတခါရမလားတို့ရရမယ့်ကိစ္စတွေတော့မှမရတော့တဘိုးကြတာအနိုင်ကျင့်တဲ့ကိစ္စတွေပေါ့လေဒါမရောက်နိုင်တဲ့အသားဆိုလို့ချင်းဒီ insurance ပေါ်အမခံနဲ့လုပ်ငန်းတွေဆိုလို့ရှိရင်ဒါအမခံကြီးတွေကပေးနေရတာပဲတကယ်တမ်းကျတော့အဲ့အမခံကြီးတွေအဲ့တော့ body ရှိတယ်ဆိုတော့ဒါတွေကအောက်ခြေကဒီဟိုတက်ကဟိုတပ်သားအဆင့်ပေါ့နော်ဒီတကယ်အောက်ခြေဘိုင်းနေကြတော့အမြဲတမ်းခံဟိုဒီခွဲခြမ်းတဲ့ကိစ္စပဲဖြစ်ဖြစ်နော်တက်ကဟိုပေါ့တော့ရမုံဝေးတက်တာချောင်းချင်းနဲ့ပတ်သက်ပြီးတော့ဘယ်ဖြစ်ဖြစ်နောက်ဆုံးပြောမယ်ဆိုလို့ရှိရင်ဒီတက်ကလာစာပေါ်မှာဒီဖြတ်တောက်တာလို့ပါလို့ညာတော့အမျိုးဆုံးပေါ့နော်ဟိုအခြေကြီးရာခြေထားမှုရာစဒီတက်ထဲမှာလုတ်ပဲ့ငွေရှိတဲ့သူကရှင့်ရှိတို့တို့ခေါင်းပုံဖြတ်လို့ရတယ်စနစ်ဖြစ်လာအဲ့ဒီကိစ္စနဲ့အလုံးကလည်းတက်တွဲမှာပြိုကွဲဖို့ကိုသူအားပေးလာတယ်ပေါ့နော်အဲ့တော့ဒီတက်ကိုပြိုကွဲစေတဲ့အကြောင်းဆိုတော့ကပြင်ပကနေပြီးတော့ပါဩဇာတော်လောက်မမှုတွေခုနပြောတဲ့သဘောတရားအရာဒီစီးနောက်မှုတွေကို challenge လုပ်တဲ့ကိစ္စတွေနဲ့မကပဲနဲ့သူတို့တက်အတွင်းမှာကိုပဲမတရားမှုတွေခြားစားမှုတွေဟိုဒါတွေကိုနိုင်ကွာပြိုကွဲဖို့တက်ဖို့ဒါဖန်တီးလာတယ်လို့လည်းတနည်းအားဖြင့်တော့ပြောလို့ရပါတယ်စီရီယံဝင်လာမဲ့စစ်သားတွေကိုချိတ်ဆက်ကူညီပေးနေတဲ့ပြည်သူ့ပန်းတိုင်အဖွဲ့ကဗိုလ်ကြီးညီတူတာကလည်းအခုဆိုရင်စစ်မတိုက်ချင်တဲ့စစ်သားတွေအများကြီးရှိလာတယ်။အဲ့ဒီစစ်သားတွေအနေနဲ့လည်းပြည်သူ့ဘက်ကိုအမြန်ဆုံးရပ်တည်ကြဖို့လိုတယ်လို့တိုက်တွန်းလိုက်ပါတယ်။စစ်တပ်အနေနဲ့ကနိုင်ငံရဲ့တဝက်လောက်ကိုပဲနေမြေဆုံးမှုနိုင်တဲ့အခြေအနေတစ်ခုဖြစ်လာတယ်။ဆိုတော့ဒီအခြေအနေကနေတဆင့်ပေါ့လေ။ဒါတိုင်းလမ်းမကိုင်းအဖွဲ့တွေတော့ PDF တွေကနေပြီးတော့ပို့ပြီးတော့ဆုံးမှုလာနိုင်တဲ့အချိန်မှာစစ်ကောင်စီရဲ့ဆုံးမှုနိုင်တဲ့area ကကွက်ကွက်လေးပဲကျန်လာတော့မှဖြစ်ပါတယ်ဒီလိုအခြေအနေမျိုးမှာဒီစစ်ကောင်စီတို့အသက်ပေးနေတဲ့စစ်သားတွေကလည်းစစ်ဆက်ဆက်တိုက်ချင်လာတော့မှမဟုတ်ဘူးအခုတော့မှစစ်ဆက်မတိုက်ချင်တဲ့သူအများကြီးဆိုတော့ကျွန်တော်တို့သိရပါဘူးဒါကြောင့်မလို့ဒီအသက်တည်ရာကိုထိုင်မဆောက်ဘဲနဲ့ပေါ့နော်လုံးပါပါမဲ့အချိန်ကိုထိုင်မဆောက်ဘဲနဲ့ပြည်သူ့ဘက်ရက်တည်စရာရှိအောင်မြင်းမြန်ဆန်ဆန်ရက်တည်စေချင်တယ်စစ်ကောင်စီတို့အသက်မပေးပါနဲ့လို့ပြောချင်တယ်ဗျဆိုတော့မကြခင်မှာစစ်တပ်ကဒါလုံးပါပါပြီးတော့ပြိုလဲရတော့မှအခြေအနေဖြစ်နေပြီဗျနိုင်ငံအနှံ့ခုခံတော်လှန်မှုတွေကြောင့်ထိခိုက်သေဆုံးမှုများလာတဲ့စစ်ကောင်စီတပ်ရဲ့ခေါင်းဆောင်မင်းအောင်လှိုင်ကတိုင်းရင်းသားခေါင်းဆောင်တွေကိုသူကိုယ်တိုင်တွေ့ဆုံပြီးငြိမ်းချမ်းဆွေးနွေးလို့ကြောင်းဧပြီလ22ရက်နေ့မှာဖိတ်ခေါ်ခဲ့ပါတယ်တိုင်းရင်းသားလက်နက်ကိုင်အဖွဲ့များရဲ့ခေါင်းဆောင်များကိုတွေ့ဆုံဆွေးနွေးဖို့အတွက်ဖိတ်ခေါ်ပါတယ်အဖွဲ့များအားလုံးကိုကျွန်တော်ကိုယ်တိုင်တွေ့ပါမယ်ဒါပေမဲ့သူတို့ရဲ့စစ်စခန်းတွေကိုတိုက်ခိုက်ရင်အေးအေးယူတုံ့ပြန်မယ်လို့ရင်းရင်းဖိတ်ခေါ်ပြီးတပြိုင်တည်းမှာပဲစစ်ကောင်စီကထုတ်ပြန်ခဲ့ပါတယ်ကျွန်တော်တို့အနေနဲ့ကတော့ဘာမှအာမတဲ့ဘာလို့လဲတို့ဆောင်ရွက်နေတဲ့အဲအင်းချင်းကဒီကွန်မန့်ဆိုတော့ဒီသူကနန်းနီးတာဟောင်းနေပါပဲမိသားစုတွေရင်းငုတ်ရင်းငုတ်ဖဲဝဲကြောင်းလာတဲ့ကိုအတိုက်ပြီးတော့တစ်ခါကိုရင်းရင်းခေါ်ပါရင်းရင်းခေါ်တဲ့နေရာမှာလည်းကျွန်တော်တို့ဒီတကယ်နိုင်ငံပြည်ထောင်ချေရှင်းတဲ့ရင်းရင်းကြီးမဟုတ်ဘဲနဲ့အာဒါဆိုတော့ညခံဆုံးပေးရမယ်ပေါ့နော်ဗျာကျင်းတော့အဲ့တော့အဲ့ဒီညဉ့်ညဉ့်မျိုးပဲဖြစ်ဖြစ်တော့ဒါကင်းကတော့လာဖြစ်တဲ့အပုံညာလေးပေါ့နော်ဆရာနာရှင်ကိုလက်နက်ကင်ပြီးခုခံတော်လှန်နေတဲ့နိုင်ငံအနှံ့ကကာကွယ်တပ်ဖွဲ့တွေ PDF တွေရဲ့အင်အားစုဖွဲ့မှုကပိုအားကောင်းလာနေတယ်လို့မဟာမိတ်တိုင်းရင်းသားလက်နက်ကင်တော်လှန်ရေးအဖွဲ့အစည်းတွေနဲ့လည်းပူပြီးချိတ်ဆက်မိလာပါပြီပြည်သူထောက်ခံမှုတခဲနဲ့ရထားတဲ့အမျိုးသားညီညွတ်ရေးအစိုးရ NUG ကလည်းတော်လန်ရေးကိုအချိန်ပိုမြင့်မယ်လို့ကာကွယ်ရေးဝန်ကြီးဦးရင်မွန်ကပြီးခဲ့တဲ့ရက်ပိုင်းမှာပြောထားပါတယ်စစ်တပ်ကြီးတစ်ခုလုံးရုတ်တရက်ပြုတ်ကွဲသွားမဲ့အခြေအနေမျိုးမဟုတ်သေးပေမဲ့စစ်ကောင်စီတက်ထဲမှာတော့အကြောင်းတွေကတစ်နှစ်တခြားပိုကြီးလာနေပါတယ်ခင်ဗျာ